အမေရိကန်ပြည်ထောင်စုအနေနဲ့ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုမှာအသက်ရှင်ကျန်ရင်းသူတွေနဲ့တရားရဲရက်တည်တယ်လို့နိုင်ငံခြားရေးဝန်ကြီးအန်ထိုနီဘလင်ကန်ကပြောကြားလိုက်ပါတယ်မြန်မာနိုင်ငံမှာရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှု9နှစ်ပြည့်အောင်မေ့တည်ရတဲ့အနေနဲ့ဩဂတ်စ်လ24ရက်နေ့ကသတင်းထုတ်ပြန်ရမှာနိုင်ငံခြားရေးဝန်ကြီးဘလင်ကန်ကပြောကြားခဲ့တာပါရိုဟင်ဂျာအတိုင်းဝန်းတွေနဲ့မြန်မာဘင်္ဂလားဒေ့ရှ်နဲ့ဒေသတွင်းအကျပ်တဲတွေကြောင့်တရားမှုရှိနေသူတွေအတွက်လိုအပ်တဲ့ကူညီမှုတွေပေးအပ်ရန်တန်ဋိဌာန်ချထားတယ်လို့လည်းဝန်ကြီးကပြောသွားပါတယ်မြန်မာနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့လူသားချင်းစာနာမှုဆိုင်ရာအကျပ်တဲနဲ့လူခွင့်ရေးချိုးဖောက်မှုတွေဟာမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားတွေနဲ့ဘာသာရေးဆိုင်ရာလူနည်းစုအတိုင်းဝန်းတွေနဲ့အထူးသဖြင့်ရိုဟင်ဂျာတွေရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲတွေကိုပိုပြီးတော့ဆွေးနွေးစီရဲလို့ပြောထားပါတယ်ဒီမိုကရေစီနီးကြအားလုံးပါဝင်နိုင်တဲ့ငြိမ်းချမ်းတဲ့အနာဂတ်တစ်ခုကိုဆန္ဒပြင်ပြနေတဲ့မြန်မာပြည်သူတွေအတွက်အားပေးထောက်ခံမှုမပြောင်းမလဲတည်မြဲနေတယ်လို့အရက်သားပြည်သူတွေဘေးကင်းလုံခြုံရေးကိုအလေးပေးဆောင်ရွက်ကြဖို့ကိုလည်းဝန်ကြီးဘလင်ကန်ကတောင်းဆိုလိုက်ပါတယ်ရှင်